ချင်းပြည်နယ်ဟာခါမျိုးပုံစုံကျေးရွာရှိစစ်ကောင်စီရဲ့တပ်စခန်းကိုမနေ့ကဒီဇင်ဘာလ18ရက်နေ့မှာချင်းကာကွယ်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်ကောင်စီတပ်ကစခန်းတောင်ဝန်ခံပူကြီးတဦးပါဝင်တပ်ဖွဲ့ဝင်6ဦးကိုအရှင်ဖမ်းမိထားတယ်လို့ချင်းမျိုးသားတပ်မတော် CNC ကသိရပါဗျ။စစ်ကောင်စီရဲ့အင်အား38ဦးနဲ့တပ်ဆွဲထားတဲ့ပုံစုံတပ်စခန်းကိုချင်းမျိုးသားတပ်မတော် CNC ဦးစီးချုပ်ဦးဆောင်ပါဝင်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကတပ်ဖွဲ့ဝင်10ဦးသေဆုံးကအရှင်6ဦးဖမ်းဆီးရမိထားပြီး24ဦးမှာစခန်းဆုံးခါထွက်ပြေးသွားရလို့သိရပါတယ်။ CNN စစ်ဦးစီးချုပ်ရေးဆွဲတဲ့ view နဲ့စခန်းတိုက်တာဖြစ်ပါတယ်။စခန်းတိတ်တိုက်ပွဲပြီးမှာစစ်ကောင်စီဘက်က10ဦးသေဆုံးတယ်။စခန်းတောင်ဝန်ခံဗိုလ်ကြီးတဦးအပါအဝင်6ဦးရှင်ဖမ်းမိတယ်။ကြံတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကထွက်ပြေးသွားကြတယ်။လက်နက်ခဲအများပြားတင်းစေရမိတယ်။စရင်တီးကြတော့မသိရသေးဘူးလို့ CNN တောင်ဝန်ရှိသူတို့က ARD တိုင်းကိုပြောပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်က၄ချောင်းနဲ့3ချိန်ဘုံကျဲတိုက်ခိုက်ခဲ့ပြီးချင်းလန့်ကာကွယ်တပ်ဟာခါကရဲဘော်2ဦးကြဆုံးပြီးချင်းမျိုးသားတပ်မတော် CNN ရဲဘော်6ဦးထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ပုံစုံစခန်းတိတ်တိုက်ပွဲကိုချင်းမျိုးသားတပ်မတော် CNN ချင်းလန့်ကာကွယ်ရေးတပ်ဟာခါချင်းလန့်ကာကွယ်ရေးတပ်ထန်တလန်နဲ့ချင်းလန့်ကာကွယ်ရေးတပ်ကလေးဂံကောပူပေါင်းတပ်ဖွဲ့တွေပူပေါင်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီရဲ့ပုံစုံစခန်းဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံရဲတွေပူးတဲ့ရှိတဲ့ဂိတ်စခန်းတစ်ခုဖြစ်ပါတယ်။